အနန္တတကုရှင်ဖရာသခင်ဤနှုတ်ကပတ်တော်များကိုဖဲ့ယွပြခြင်းများဤစာညွန့်ပေါင်းဖရာသခင်အားအမှန်တကယ်ချစ်တော်သူများသည်ဖရာသခင်ဤလက်တွေ့ကြခြင်းကိုအကျွမ်းမဲ့ကျိုးနွန်နာခံနိုင်တော်သူများဖြစ်သည်လက်တွေ့ကြခြင်းကိုသိခြင်းနှင့်ဖျားသခင်၏အလုတ်ကိုရှင်းလင်းစွာမြင်နိုင်ခြင်းတို့အလုံးကိုသူ၏နှုတ်ကပတ်တော်တွင်တွေ့ရသည်သင်သည်ဖျားသခင်၏နှုတ်ကပတ်တော်၌သာဉာဏ်အလင်းကိုရရှိနိုင်သောကြောင့်သင်ကိုယ်သည်သူ၏နှုတ်ကပတ်တော်များဖြင့်ပေါ်၍တက်ဆင်သင်သည်ဖျားသခင်၏နှုတ်ကပတ်တော်များထဲမှရရှိသောသင်၏နားလည်မှုကိုမိတ္တဟာယဖွဲ့ခြင်း၌ညဝေလော့သင်၏မိတ္တဟာယဖွဲ့ခြင်းအဖြစ်အခြားသူများသည်ဉာဏ်အလင်းကိုရရှိနိုင်ပြီးထိုအရာသည်လူများကိုလမ်းကြောင်းတဲသို့ပို့ဆောင်နိုင်သည်ထိုလမ်းကြောင်းသည်လက်တွေ့ကြ၏ဖျားသခင်သည်သင်အတွက်ပဝင်းကျင်တစ်ခုကိုမစီစဉ်မီတင်တို့အရောက်တိုင်းသည်သူဤနှုတ်ကပတ်တော်များဖြင့်မိမိကိုယ်ကိုတက်ဆင်ခြင်းကိုဥစွာလောက်ရမည်ထိုအရာသည်လူတိုင်းလှုပ်တင်သောအရာဖြစ်ပြီးအရေးတကြီးဥစားပေးရမည်အရာတစ်ခုဖြစ်သည်ပထမဦးဆုံးလောက်ရမည်အရာမှာသူဤနှုတ်ကပတ်တော်များကိုစားတောက်နိုင်ရန်ဖြစ်သည်တင်မလောက်နိုင်သောအရာများအတွက်သူဤနှုတ်ကပတ်တော်များထဲမှလက်တွေ့လှုပ်ဆောင်ခြင်းလမ်းကြောင်းတစ်ခုကိုရှာဖွေပြီးတင်နားမလည်သောအကြောင်းအရာများသို့မဟုတ်တင်၌ရှိသောအခက်အခဲတစ်စုံတစ်ရာအတွက်သူ၏နှုတ်ကပတ်တော်ထဲတွင်ကြည်လော့။ဖျားသခင်၏နှုတ်ကပတ်တော်များအားတင်အထောက်အပံ့ဖြစ်စေလော့။ဖျားသခင်၏နှုတ်ကပတ်တော်များကိုလက်တွေ့ကြသောအခက်အခဲများနှင့်ပြဿနာများကိုဖြေရှင်းဖို့ကူညီခွင့်ပြုပြီးတင်ဘဝတွင်သူ၏နှုတ်ကပတ်တော်များကိုသင်အကူအညီဖြစ်လာရန်ခွင့်ပြုလော့ထိုကဲ့သို့ဖြစ်လာရန်သင်ကြိုးပမ်းမှုလိုအပ်သည်ရလက်များကိုဖျားသခင်၏နှုတ်ကပတ်တော်အားစားတောက်ခြင်းမှရရှိရမည်သင်သည်သူ့ရှေ့တွင်သင်နှလုံးသားကိုတည်ငြိမ်အောင်ထားပြီးပြဿနာများတွေ့ကြုံသောအခါသူ၏နှုတ်ကပတ်တော်များအတိုင်းလက်တွေ့လုံနိုင်ရမည်သင်မြည်သည့်ပြဿနာများကိုမျှတွေ့ကြုံရခြင်းမရှိသောအခါတွင်စားတောက်ယုံသာလှုပ်လော့တခါတရံတင်ဆုတောင်းပြီးဖျားသခင်၏မြစ်တာကိုစဉ်းစားနိုင်သည်သူ၏နှုတ်ကပတ်တော်များကိုနားလည်ခြင်းအပေါ်မိတ္တဟာယဖွဲ့နိုင်သည်တင့်အထဲတွင်ကြုံတွေ့ရသောဉာဏ်အလင်းရခြင်းနှင့်အလင်းပေးခြင်းတို့အပေါ်နှင့်နှုတ်ကပတ်တော်များကိုဖတ်သောအခါတင်ရရှိသောတုံ့ပြန်မှုတို့ကိုမိတ္တဟာယဖွဲ့နိုင်ပြီးလူများကိုလမ်းကြောင်းသို့ပို့ဆောင်နိုင်သည်ရှင်သည်လက်တွေ့ကြ၏ထိုကဲ့သို့လှူဆောင်ခြင်း၏ရည်ရွယ်ချက်သည်ဖျားသခင်၏နှုတ်ကပတ်တော်များကိုသင်၏လက်တွေ့ကြသောအထောက်အပံ့ဖြစ်လာခွင့်ပြုရန်ဖြစ်သည်တစ်နေ့လုံးတွင်ဖျားသခင်ရှေ့၌နာယီပေါင်းမိမြသင်အမှန်တကယ်အကုန်ခံသည်ဖျားသခင်ကိုသင်နေရ၏ညီမြပေးသည်ဇာတိပကတိကိုညီမြလောက်ပေးသနီလူတူဦးဤနှလုံးသားသည်ဖျားသခင်ဘက်သို့အစဉ်ဦးတည်နေခြင်းသည်ဖျားသခင်အားဖြင့်စုံလင်စေခြင်းသို့ဦးတည်သောလမ်းကြောင်းမှန်ပေါ်သို့ပထမခြေလမ်းဖြစ်သည်သင်သည်သင်နှလုံးသားကိုခန္ဓာနှင့်သင်ဤစစ်မှန်သောမြတ်တာအလုံးကိုဖျားသခင်ထံဆက်ကပ်အံ့နံနိုင်သည်ထိုအရာများကိုဖျားသခင်ရှေ့တွင်ချထားခြင်းသူ့ကိုအကျွမ်းမဲ့နာခံခြင်းနှင့်သူ့အလိုတော်အားလုံးဝစင်ချင်ခြင်းတို့ကိုလှုပ်ဆောင်နိုင်သည်ဇာတိပကတိအတွက်မဟုတ်မိသားစုအတွက်မဟုတ်တင့်ကိုယ်ပိုင်ဆန္ဒများအတွက်လည်းမဟုတ်ဘဲဖျားသခင်အိမ်တော်ဤအကျိုးတို့အတွက်ဖြစ်သည်အရာရာတွင်ဖျားသခင်ဤနှုတ်ကပတ်တော်ကိုအခြေခံသဘောတရားအဖြစ်တော်၎င်းအခြေခံအုတ်မြစ်အဖြစ်တော်၎င်းသင်ခံယူနိုင်သည်ထိုနည်းအဖြစ်သင်ရည်ရွယ်ချက်များနှင့်သင်အမြင်များအားလုံးတို့သည်နေရာမှန်တွင်ရှိမည်ဖြစ်ပြီးသင်သည်ဖျားသခင်ရှေ့တွင်သူ၏ချီးမွမ်းမှုကိုရရှိတော်သူဖြစ်လိမ့်မည်
ဖျားသခင်နှစ်သက်သူများသည်သူထံသို့အကျွမ်းမဲ့ဥတီသူများအခြားမည်သည့်အရာကိုမျှမဟုတ်ဘဲဖျားသခင်အားစက္ကတ်တော်သူများဖြစ်သည်ဖျားသခင်မုန်းတီးတော်သူများမှာဖျားသခင်အကြောင်းကိုစိတ်မပါတပါဖြစ်တော်သူများနှင့်ဖျားသခင်အားပုန်ကန်တော်သူများဖြစ်သည်သူအားယုံကြည်၍သူ၌အစဉ်မွေးလျော်လိုတော်လဲသူအတွက်အပြည့်အဝအသုံးမခံနိုင်သူများအားသူမုန်းတီး၏သူအားချစ်သည်ဟုပြောတော်လဲနှလုံးသားထဲတွင်သူအားပုန်ကန်သူများဖြစ်သည်လှဲ့ဖျားရန်စီကာဘက်ကုံဖွဲ့နှဲ့သောစကလုံးများကိုတုံးသောသူများကိုသူမုန်းတီးသည်ဖျားသခင်အားစစ်မှန်သောစက္ကတ်ချင်းသို့မဟုတ်စစ်မှန်သောနာခံချင်းမရှိသောသူများသည်တစ္ဆာဖောက်သောသူများဖြစ်သည်ထိုသူတို့သည်တဘာဝအားဖြင့်အလွန်မောက်မာကြသည်တာမန်လက်တွေ့ကြသောဖျားသခင်ရှိ၌စစ်မှန်စွာနိုင်ခံနိုင်ခြင်းမရှိသောသူများသည်တာ၍ပင်မောက်မာကြပြီးထိုသူတို့သည်အထူးသဖြင့်ကောင်းကင်တမန်မင်း၏မျိုးဆက်များဖြစ်ကြသည်ဖျားသခင်အတွက်မိမိကိုယ်ကိုအမှန်တကယ်အသုံးပြုသောသူများသည်ဖျားသခင်ရှိတွင်၎င်းတို့၏ဖြစ်တည်ခြင်းတစ်ခုလုံးကိုထားသည်ထိုသူတို့သည်ဖျားသခင်၏မိမ့်မွက်စကားများအလုံးကိုစစ်မှန်စွာနာခံပြီးထိုသူတို့သည်ဖျားသခင်၏စကားများကိုလက်တွေ့ချင့်သုံးနိုင်ကြသည်ထိုသူတို့သည်ဖျားသခင်၏နှုတ်ကပတ်များကို၎င်းတို့၏ဖြစ်တည်ခြင်းအုံမြင့်ဖြစ်စေပြီးထိုသူတို့သည်ဖျားသခင်၏နှုတ်ကပတ်တော်ထဲတွင်လက်တွေ့လှုပ်ဆောင်ခြင်းအပိုင်းများကိုစစ်မှန်စွာရှာဖွေနိုင်ကြသည်ဤကဲ့သို့သောသူသည်ဖျားသခင်ရှိတွင်အမှန်တကယ်နေထိုင်သောသူဖြစ်သည်သင်လှုပ်ဆောင်သောအရာသည်သင်ဘဝအတွက်အကျိုးရှိပြီးသင်ဘဝစိတ်သဘောထားကိုပြောင်းလဲရန်သင်စိတ်အတွင်း၌ဖြစ်သောလိုအပ်ချက်များနှင့်အားနည်းချက်များကိုနှုတ်ကပတ်တော်များအားစားတောက်ခြင်းအဖြစ်သင်ဖြည့်ဆည်းနိုင်လေဤအရာသည်ဖျားသခင်၏အလိုတော်ကိုဖြည့်ဆည်းနိုင်သည်သင်သည်ဖျားသခင်၏တတ်မှတ်ချက်များအတိုင်းလှုပ်ဆောင်ပြီးဇာတိပဂတိကိုစေနှက်စေခြင်းမရှိဘဲဖျားသခင်၏အလိုတော်ကိုစေနှက်စေလျင်ဤအရာသည်သူ၏နှုတ်ကပတ်တော်များ၏လက်တွေ့ကျခြင်းတည်းသို့ဝင်ရောက်ခြင်းဖြစ်သည်ဖျားသခင်၏နှုတ်ကပတ်တော်များ၏လက်တွေ့ကျခြင်းတည်းသို့ပို၍လက်တွေ့ကျဝင်ရောက်ခြင်းအကြောင်းကိုပြောသောအခါရှင်မသင်သည်တင့်တာဝန်ကိုစွမ်းဆောင်နိုင်ပြီးဖျားသခင်၏တတ်မှတ်ချက်များကိုဖြည့်ဆည်းနိုင်ခြင်းကိုဆိုလိုသည်ဤကဲ့သို့သောလက်တွေ့ကျသောလှုပ်ဆောင်မှုများကိုသာလျှင်ဖျားသခင်၏နှုတ်ကပတ်တော်များ၏လက်တွေ့ကျခြင်းတည်းသို့ဝေရောက်ခြင်းဟုခေါ်နိုင်သည်ဤလက်တွေ့ကျခြင်းတည်းသို့သင်ဝေရောက်နိုင်လျှင်သင်၌တမာတရားရှိသည်ဤအရာသည်လက်တွေ့ကျခြင်းတည်းသို့ဝင်ရောက်ခြင်းအစဖြစ်၏ဤလေးကျင့်ခြင်းကိုသင်ပထမဦးစွာလှုပ်ဆောင်ရမည်ဖြစ်ပြီးထို့နောက်မှသင်သည်ပို၍နက်နဲသောလက်တွေ့ကျခြင်းတည်းသို့ဝင်ရောက်နိုင်လိမ့်မည်ပြည့်ညက်တရားများကိုညီကဲ့သို့ထိမ့်သိမ့်မည်နှင့်ဖျားသခင်ရှိတွင်ညီကဲ့သို့သစ္စာရှိမည်တို့ကိုဆင်ခြင်လော့သင်မည်သည့်အချိန်တွင်နိုင်ငံတော်အတွင်းသို့ဝင်ရောက်နိုင်မည်ဆိုသည်ကိုအမြဲတမ်းမစင်စားလေနဲ့တင်စိတ်သဘောထားမပြောင်းလဲလျင်တင်စင်စားသောအရာတိုင်းသည်အကျိုးမရှိဖြစ်မည်ဖျားသခင်ဤနှုတ်ကပတ်တော်ဤလက်တွေ့ကျခြင်းတဲ့သို့ဝင်ရောက်ရန်ပထမဦးစွာတင်အတွေးများနှင့်စိတ်ကူးများအားလုံးကိုဖျားသခင်အတွက်ဖြစ်စေနိုင်ရမည်ဤအရာသည်အခြေခံကျဆုံးသောလိုအပ်မှုဖြစ်သည်လက်ရှိတွင်စံတမှုများကြားတွင်ရောက်နေသောသူအမြောက်အများရှိသည်ထိုသူတို့သည်ဖျားသခင်၏အလုတ်ကိုနားမလည်ကြပေသို့သောငါပြောပြီဤအရာကိုသင်နားမလည်လျင်ဤအရာနှင့်ပတ်သက်၍စီရင်ဆုံးဖြတ်ခြင်းများကိုမလုပ်လျင်ပို၍ကောင်းသည်တမန်တော်သည်အလင်းထဲသို့ရောက်လာမည်နေ့တစ်နေ့ရှိကောင်းရှိလာနိုင်သည်ထိုအခါသင်သည်ဤအရာကိုသိလိမ့်မည်စီရင်ဆုံးဖြတ်ခြင်းများကိုမလုံဆောင်ခြင်းသည်သင်အတွက်အကျိုးရှိတော်လဲသင်သည်မတုံမလောက်
sang rui da mene nai. Tien di da jua jua huin yao yuan jiu za ya mi. Cho gae do da bo go da la dui jia do huin yao chen shi do du pshit di. La gao no yi jo le bong gan mu miya jiao. Lu miya di la dui jia do paya da khin a jiang go saik gu miya amye ren po bao si jia di. Yi a jia a jua lu a long di mi gae do na gan ya mi so di go. ตีจูโวลูเอตีอเปเจ้าสุดอและด้วยจ้าดอพยาธิคินดีลูดามโยนเวอตรัลลอนจีดอสันตะชินตะกุผิดดอจ้าผิดตีเตนดีไคเมซวามะเยตีนายลิงอะยาอาลองดีอะซงตะเลมีและด้วยจ้าดอพยาธิคินอิและด้วยจ้าจิงโกเตนนาเลมุมะชีลิงเตนดีพยาธิคินอาภิ่ซงลินเซจิงมะชีนายเบลูโรดี ส่งเลนเซนายเจนชิมชิโซดิอิจาเรอเยจีดออสินมาพยาธิคินอิและด้วยจ้าจิงโกนาเลจินผิดติลุซาดิคันอยู่ดอพยาธิคินอิอีกบาบอดุลาจินอิและด้วยจ้าจินดิลุตออูจินเนอะยอกไดอตรัสซันตัมมุตะคุผิดติอีกานะเรตินไคเมซวายัตตินายลิงตินดิพยาธิคินโกตี้ดอตุเตียวเนพยาธิคินโก อแมนเดเกชิดดอตุเตียวผิดติอีกานะเรตินไคเมซวามะยัตตินายลิงตินดิวิญญาณดอไนตายงจีปิพยาธิคินอิละตวยจะจินไนยงจีเจมะชินายลิงพยาธิคินไนตินยงจีเจมีมะจีมาติโซดอเลอะต้องมะวินเมเมียนไนดอพยาธิคินโกตินมะยงจีนายลิงพยาธิคินอิวิญญาณดอโกยงจีนายมีลอ ตินดิพยาธิคินโกเล่ซาเยจูบันดิติมะหุโลตินดิญญ์ไนดอที่ตรึกซันตะไนดอพยาธิคินโกมะนาแกนเบวิญญ์ดอโกนาแกนไนมีโลวิญญ์ดอดิมะเมญไนดอที่ตรึกซันตะ่ยมะยะไนดออะชาผิดติอะตรึกตินพยาธิคินอิวิญญ์ดอโกนาแกนดิหุเปียวดออะคาตินดิอะเดิบเปมะชิดออะยาโกเปียวเนชินดามะหุโล ပညတ်တော်များကိုထိမ့်သိမ်းစောင့်ရှောက်ခြင်းဤအဓိကသောချက်မှာလက်တွေ့ကြသောဖရာသခင်ကိုနားလည်မှုရှိခြင်းဖြစ်သည်။တင်သည်လက်တွေ့ကြသောဖရာသခင်ကိုနားလည်မှုတစ်ခုရှိပြီဆိုလျှင်ပညတ်တော်များကိုထိမ့်သိမ်းစောင့်ရှောက်နိုင်လိမ့်မည်။ပညတ်တော်ကိုထိမ့်သိမ်းစောင့်ရှောက်ခြင်းတွင်အပိုင်းနှစ်ပိုင်းပါဝင်သည်။တစ်ပိုင်းသည်သူဝိညာဉ်တော်၏အနှစ်သာရ၌ခိုင်မာသောယုံကြည်ခြင်းကိုထိမ့်သိမ်းနေပြီး သူဤရှိတော်တွင်ဝိညာဉ်တော်ဤစံသက်ခြင်းကိုလက်ခံနိုင်နေခြင်းဖြစ်သည်အခြားအပိုင်းသည်လူစာတိခံအသွေးအသားကိုစစ်မှန်သောနားလည်မှုရှိနိုင်ခြင်းနှင့်စစ်မှန်သောနာခံမှုရရှိနိုင်ခြင်းတို့ဖြစ်သည်စာတိပကတိရှိတွင်ဖြစ်စေဝိညာဉ်တော်ဤရှိတွင်ဖြစ်စေဖျားသခင်ကိုနာခံ၍ကြောက်ရွံ့သောနှလုံးသားတို့ကိုအမြဲတမ်းထိမ့်သိမ့်သင့်သည်တင်သည်လက်တွေ့ကြသော พยาธิคินอิและด้วยจาจินอานาเลมุชิลิโซโลดีกะอีซงเซนชินเดไนไคมาซวายัตติจินชิลิเยตินอะตั่วมีติอะชาหมะลွ่นล้นหมี่มะหุบเปลูอะโชกะปิญญัตตอมยาติไทเต็งซ่องช่อยแลกูติตินติพยาธิคินชีโตลาหฺยล่ะยิกฉีหฺยปะยันมะโลเวป่วนป่วนลินลินเนจีญูก้านช้ายซวา စကားပြောရန်သာလိုပြီးထို့သို့လှုပ်ခြင်းသည်ပြညတ်တော်များကိုထိမ့်သိမ်းစောင့်ရှောက်ခြင်းဖြစ်သည်ဟုပြောကြသည်ထို့အရာမှန်သလောထို့ကြောင့်သင်သည်ဖျားသခင်၏နောက်ွယ်တွင်သူ့ကိုစန့်ကျင်သောအရာအနည်းငယ်လှုပ်ပါကရှင်းမှာပြညတ်တော်များကိုထိမ့်သိမ်းစောင့်ရှောက်ခြင်းအဖြစ်မှတ်ယူ၍ရသလောသင်တို့သည်ပြညတ်တော်ထိမ့်သိမ်းစောင့်ရှောက်ခြင်းကိစ္စကို အပြည့်အဝနားလည်ရမည်။ဤအရာသည်သင်လက်တွေ့ကြသောဖျားသခင်ကိုနားလည်သလောနားမလည်သလောဆိုသည်နှင့်ဆက်ဆက်နေသည်။သင်သည်လက်တွေ့ကြခြင်းအားနားလည်မှုရှိပြီးဤဆုံးဆန်းခြင်းတွင်ထိခိုက်လဲကြခြင်းမရှိလျှင်ဤအရာသည်သင်၌ခိုင်မာသောတည်တည်ခံချက်ရှိသည်ဟုမှတ်ယူသည်။ဖျားသခင်အတွက်ထူးကဲစွာတည်တည်ခံခြင်းသည် လက်တွေ့ကြသောဖျားသခင်ကိုနားလည်ခြင်းရှိမရှိနှင့်အဓိကအားဖြင့်ဆက်ဆက်နေပြီး
ตามแม่ตามหอบเป้ปงแม่พี่ตัวอีปกโกเชรีนาแค่นั่งเจ้ชิมชิดามะกะเตะที่ใจเอานาแค่มุชิไหนตลอดสุดที่เนมเป้อธิกะเสสเนดีอีนาแค่มุอาเพ่พยาธิเขนจวบแม่นเกตัดตีแขลิ่งเต็งโกพยาธิเขนกะยาชิบีหุสโลดีเตะที่ใจเอานาแค่นั่งเจ้พยาธิเขนเชรียิ่งอยู่มุมยาไม่ชิเจ้ สี่ยนส่งเพื่อเชื่อมยาไม่รู้สาวเจ้อัตยีเจ้าเอาเล่าเจ้าพี่สาวมุไม่ชี้เจ้เทมยิ่งยิ้มซ้ำมุมยาไม่ชี้เจ้เนี่ยอาชาฮิวเอเจ้มยาไม่ชี้เจ้โนดีพยาธิเขียนเอาพ่อหนอเทียนช้างหูยาชีสีบาลิมีลูมยากะอัตยีเอ็มยันเต้แข็งยาโตตามแม่ปกติอุเชรีนาแข็งเจ้เนี่ยอาชาเทมยิ่งยิ้มซ้ำเชื่อมยาไม่ชี้เบ้เต้ที่ใจเอานาแข็งนายเจ้โนดี ซึ่งแม่ดอตัดตีแข็งเจ็บเฉดดีลูโรวิ่งเอาเย่พยาธิเขียนลูอัดดอและด้วยใจเจนดีตัวนกกระเบื่อจอมยาอาเต้นนาแกนายเจตัวอีนกกระเบื่อจอมยาโกและด้วยเจนเจนายเจและด้วยจ้าดอพยาธิเขียนอีเชรีเจ้าวกโกเกวนายเจเน่เต้อีเปียสีเจงโกเต้นตีนายเจตัวอีเชรีเต้นนลองดาโกพยาธิเจเน่อสองเรตัวนกกระเบื่อจอมยาอาเพ่ ตัวอียาชีเจงโกแข็งยาเจนโดเฉดดีอีนกกระเบื่อจอมยากะเต็งโกเอาหนังพีพยาธิเขียนอาอภิเอวะนาแกนเสียเต็งโกเล่าสาวดอกค่ะพยาธิเขียนดีพงดอเทียนชาดีอียาอาเพ่พยาธิเขียนกะซาเจงโกอเชียเสียพีตัวอโลโกจีมยาเสียดีลูซาดีแขนดอพยาธิเขียนอีและด้วยใจเจ้าอามีดีเทียนยูซาเจมยามะ เต็นด้วยไม่ใช่ดอกค่ะโซโลดีมาเต็นดีอีสองเซนเซนด้วยใครมาจ้าเช็ดดีดอกค่ะเต็นดีกางดอตัดตีแขนเจ็บเสร็จดีเต็นดีและด้วยจ้าดอพยาธิเขียนโกอภิเอวะน่าเล่นเจ็บสิบีเป็ดยูเกดอเต็นดีใจเอานาแค่ไหนดอในจันทร์สิบีเต็นดีพยาธิเขียนอาเพ่ยาชีเจแข็งยาบีพยาธิเขียนอาเพ่ เต็นอาส่งเลนเซจแข็งยามีเต็นอีเทมยูซาจำยาเน่กันยิ้มมือไม่ชิดอพยาธิเขียนเล่าสาวน้อยชาดีเต็นอัดแซนต์เซนต์คุปเฉดดีทุกอย่างดีเต็นอีเทมยูซาจำยาเน่กันยิ้มมือชิลิ่งเต็นดีเท่าข้าแคมโบตัวมหัศจรรย์แคมโบลูเอ็นยิ้มมหัศเบ้ตัวอีอัลลูดีอัลลูและด้วยจับดีเต็นเทมยูซาจำยาเน่ กันยิ้มมือไม่ชิดอจ่าเต็นอีเทมยูซาจำยาโกส่งลอยลูเอชเชนเฉดดีทว่าจ่าอีอาดีเต็นตรวจเซนต์มุดคูเฉดดีลูอาลงดีส่งเซนเซเนเรชินีเจนดีพยาธิเขียนอีและด้วยจ่าเจนจังเฉดดีตัวอีอัลลูดีและด้วยจ่าบีแต่ป่าวหลงเจมหอบีตัวอีและด้วยจ่าดอนกกระเบื่อจอมยาตัวอีและด้วยจ่าดอนไม่หมดสกามยาโก เทมยูซาจำยาไม่ใช่เบ้อพี่ว่าน่าเล่นเจเน่ตัวอาตายุ่งเสมอจ้าฉันนั่งเจ้าเพ่ตัวอีอัลลูดีตายุ่งและด้วยจ้ากาเต็นดีตัวอาเพ่ยาชีเจ้แข็งยาเลยนี้พยาธิเขียนยาชีนี้ลูเอาสูมาพยาธิเขียนก็ตีดอตุ่มยาโซโลดีมาพยาธิเขียนอีและด้วยจ้าเจงก็ตีดอตุ่มยาพิจารณ์ทอดแทบป่วยเบ้ทอดดูโรดี พยาธิเขียนอีและด้วยจ้าต่ออโลโกนาแกนายต่อตุ่มยาพิจิตรพยาธิเขียนอีลูซาดิแค่อยู่ต่อเฉยเจ้ลูมยาแถมมาตุ่มลูอัดต่อนาแกนเจนดีลูโรใส่กู้เจนอ้อยชาพิจิตรสี่เย่ส่งเพื่อเชนตัวมหัศจรรย์เจมยาไม่เลิกเชนมหัศเบย์ยี่อันซาตุ่มลูอัดต่ออาชามาลูโรดีตุ่มอีนกกระเบื่อจอมยาโก แล้วเขาโนอีประวัติจวบอาชีพการทบทวนเนี่ยแล้วเขาโนอีตัดสินใจมุ่งจวบอาชีพการอมเย็บเชื่อเสียงตัวอีโนกระเบื่อจอมยาอีอันนี้ตาลาโกอาชีพว่าและด้วยเจนต้องยันเนี่ยตัวอีอัลลูรอโกอาจจะไม่เชื่อเสียงดูเฉดดีลูซาดีแข็งพยายามตะเคียงโกนาแกยันลูรู้อปอตั้งแม่เชื่ออีชูรังตะคูดีตัวอีโนกระเบื่อจอมยาโกและด้วยเจนเจนเจงโกชิมยอมจี อาชาชูราวดคูมาตัวอีตามแม่เพื่อเชนเน่และด้วยจ่าเจนโดโก
နာခံနိုင်ခြင်းတို့ကိုရှိညွန်းသည်ဤအရာနှစ်ခုလုံးသည်အကျွမ်းမဲ့ဖြစ်ရမည်ဤရှုထောင့်နှစ်ခုလုံးကိုအထမြောက်စေနိုင်သောသူများသည်ဖရာသခင်အားစစ်မှန်သောချစ်ချင်းမြတ်တာရှိသောသူများဖြစ်သည်ထိုသူတို့သည်ဖရာသခင်အားဖြင့်ရရှိခံရသောလူများအားလုံးဖြစ်ပြီးထိုသူတို့အားလုံးသည်ဖရာသခင်အားမိမိတို့ဘဝကိုမိမိတို့ချစ်တဲ့ကဲ့သို့ချစ်တော်သူများဖြစ်သည်လူစားတိခံသောဖရာသခင်သည်သူအလုံး၌တာမန်နှင့်လက်တွေ့ကြသောလူတဘာဝကိုဆောင်သည်ဤနည်းအားဖြင့်သူ၏တာမန်နှင့်လက်တွေ့ကြသောလူတဘာဝနှစ်ခုလုံး၏ပြင်ပအလှော်သည်လူများအတွက်ကြီးမားသောစံသက်ခြင်းတစ်ခုဖြစ်လာသည်ထိုအရာသည်ထိုသူတို့အတွက်အကြီးမားဆုံးသောအခက်အခဲလည်းဖြစ်လာသည်သို့သောဖျားသခင်ဤတာမန်ဖြစ်ခြင်းနှင့်လက်တွေ့ကြခြင်းတို့သည်ရှောင်လွဲ၍မရနိုင်ပေ။သူသည်အဖြစ်တစ်ခုကိုရှာတွေ့ရန်အရာအားလုံးကိုစူးစားခဲ့တော်လဲအဆုံးတွင်သူဤတာမန်လူတဘာဝနှင့်ပတ်သက်သောပြင်ပအလွာကိုသူကိုမှမစွန့်ပယ်နိုင်ခဲ့ပေ။အဘယ်ကြောင့်ဆိုသောအဆုံးတွင်သူသည်လူစားတိခံယူသောဖျားသခင်ဖြစ်ပြီးကောင်းကင်ဘုံ၌ရှိသောဝိညာဉ်တော်ဖရာမဟုတ်သောကြောင့်ဖြစ်သည်သူသည်လူများမမြင်နိုင်သောဖရာမဟုတ်ဘဲဖန်ဆင်းခံအရာတစ်ခု၏ပြင်ပအလှော်တစ်ခုကိုယူတင်ဝတ်ဆင်ထားသောဖရာဖြစ်သည်ဤနေရာတွင်သူ၏တာမန်လူတဘာဝအလှော်ကိုသူကိုမှစွန့်ပယ်ခြင်းသည်လုံးဝလွယ်ကူသောအရာမဟုတ်ပေထို့ကြောင့်ဤသို့ပင်ဆိုစေကားမူသူသည်သူလှုပ်ချင်သောအရာကိုစာတိပကတိဤရှုထောင့်မှလှုပ်ဆဲဖြစ်သည်ဤအလုတ်သည်တာမန်နှင့်လက်တွေ့ကြသောဖျားသခင်ဤဖော်ပြခြင်းဖြစ်သည့်အတွက်လူများမနာခံလျင်မိခဲ့သို့လက်ခံနိုင်မည်နီလူတို့သည်ဖျားသခင်ဤလှုပ်ဆောင်မှုများအပေါ်မိသို့တက်နိုင်မည်နီသူသည်သူလှုပ်ခြင်းသောအရာကိုလှုပ်၏အမှုအရာတို့သည်သူချိန်တဲ့အတိုင်းရှိကြ၏လူများမနာကံလျင်၎င်းတို့၌အားထားယုံကြည်လောက်သောအခြားမည်သည့်အစီအစဉ်များရှိနိုင်ကြသည်နည်းယခုထိလူများကိုကဲ့တင်နိုင်သောအရာသည်နာကံခြင်းသာဖြစ်သေးသည်အခြားပါနက်သောစိတ်ကူးများများမရှိပေဖျားသခင်သည်လူတို့အားစုံစမ်းစဉ်လျင်လူတို့သည်မည်သို့တက်နိုင်မည်နည်းသို့သောဤအရာအားလုံးသည်ကောင်းကင်ဘုံ၌ရှိသောဖျားသခင်ဤအကြံမဟုတ်ဘဲလူစားတိခံဖျားသခင်ဤအကြံသာဖြစ်သည်သူသည်ဤအရာကိုလှုပ်ခြင်းသည်ထို့ကြောင့်မြည်သူတဦးတယောက်ကမျှမပြောင်းလဲနိုင်ပေကောင်းကင်ဘုံ၌ရှိသောဖျားသခင်သည်သူလှုပ်ဆောင်သောအရာကိုစွတ်ဖက်ခြင်းမရှိသည့်အတွက်ကြောင့်လူများသည်သူ့အားပို၍ပင်မနာခံသင့်ဘူးလောသူသည်လက်တွေ့ကြသောသူနှင့်တာမန်ဖြစ်တော်သူနှစ်ခုစလုံးဖြစ်တော်လဲသူသည်လူစားတိခံယူသောဖျားသခင်အဖြစ်အဝဖြစ်သည်သူဤကိုယ်ပိုင်အတွေးများအပေါ်အခြေခံ၍သူသည်သူလှုပ်ခြင်းသောမြည်သည့်အရာကိုမစိုးလှုပ်ဆောင်သည်ကောင်းကင်ဘုံရှိဖျားသခင်သည်သူ့အားတာဝန်အားလုံးကိုလွှဲအပ်ပြီးဖြစ်သည်သင်တို့သည်သူလှုပ်ဆောင်သောမြည်သည့်အရာကိုမစိုးနာခံရမည်သူ၌လူတဘာဝရှိ၍သူသည်အလွန်တမန်ဖြစ်တော်လဲဤအရာအားလုံးသည်သူတမင်စီစဉ်ထားသောအရာဖြစ်သည့်အတွက်ကြောင့်လူများသည်သူ့အားသဘောမတူသောမျက်လုံးပြူးခြင်းများနှင့်ညီကဲ့သို့ကြည့်နိုင်မည်နီသူသည်တမန်ဖြစ်ခြင်းသောကြောင့်တမန်ဖြစ်၏သူသည်လူတဘာဝ၌နေထိုင်ခြင်းသောကြောင့်လူတဘာဝအတွင်း၌နေထိုင်သည်သူသည်ဖျားဤသဘောတဘာဝ၌နေထိုင်ခြင်းသောကြောင့်ဖျားဤသဘောတဘာဝအတွင်း၌နေထိုင်သည်လူတို့သည်ထိုအရာကို၎င်းတို့မြင်ခြင်းသလိုမြင်နိုင်သည်ဖျားသခင်သည်အမြဲတမ်းဖျားသခင်ဖြစ်မှာဖြစ်ပြီးလူတို့သည်အမြဲတမ်းလူများဖြစ်နေမည်သူဤအနှစ်သာရကိုအရေးမပါသောတာမန်အသေးစိတ်အချက်အလက်အချို့ကြောင့်မငင်းပယ်နိုင်သလိုသေးငယ်သောအချက်တစ်ခုကြောင့်ဖျားဤပုံကိုဖြစ်ခြင်းအပြင်တို့လည်းသူ့ကိုမတွန်းပို့နိုင်ပေလူတို့တွင်
လူဤလွတ်လပ်မှုရှိပြီးဖျားသခင်ထံတွင်လည်းဖျားသခင်ဤဂုဏ်သိက္ခာရှိသည်ထိုအရာများသည်တစ်ခုနှင့်တစ်ခုဝင်ရောက်ဆက်ဖက်မှုမရှိပေလူတို့သည်ဖျားသခင်ကို၎င်းတို့အလိုရှိသည့်အတိုင်းဖြစ်တင်ရှုံချခြင်းသို့မဟုတ်နားလည်ခြင်းရှိနိုင်သည်၎င်းတို့သည်ဖျားသခင်အားအနှဲငယ်ပို၍သမင်္ဂါရှံကတီးခတ်နိုင်ခြင်းမရှိသလောလေးနဲ့လုံးမနေလေနှင့်တဦးချင်းစီသည်အချင်းချင်းတီးခတ်သင်သည်ထို့အခါအရာအလုံးကြည်အေးမြီမဟုတ်လောစိတ်ဝမ်းကွဲခြင်းတစ်ခုခုရှိသေးသလောတစုံတစ်ယောက်သည်ထိုကဲ့သို့သိငယ်သောအရာတစ်ခုကိုပင်တီးမခံနိုင်လေစိတ်ထားမြင့်မြတ်သောပုဂ္ဂိုလ်တဦးစစ်မှန်သောပုဂ္ဂိုလ်တဦးဖြစ်ခြင်းကိုထိုသူတို့မြည်တို့စဉ်းစားခြင်းပင်ပြုနိုင်မည်နီဖျားသခင်ကလူသားမျိုးနွယ်အားဒုက္ခပေးသည်မဟုတ်ဘဲလူသားမျိုးနွယ်ကသာဖျားသခင်အားဒုက္ခပေးခြင်းဖြစ်သည်သူတို့သည်အမြဲတမ်းတစိတ်တအိတ်လှုပ်ခြင်းအဖြစ်အမှုအရာများကိုကင်တွယ်ကြသည်၎င်းတို့သည်အရေးမကြီးသည်ကိုအရေးကြီးသည့်အရာအဖြစ်အမှန်ပင်လှုပ်ကြပြီးရှင်သည်အလွန်မလိုအပ်သောအရာဖြစ်သည်ဖျားသခင်ကတာမန်နှင့်လက်တွေ့ကြသောလူတစ်ပါးဝအထဲတွင်လှုပ်ဆောင်သောအခါသူလှုပ်ဆောင်သောအရာသည်လူသားမျိုးနွယ်၏အလုံးမဟုတ်ဘဲဖျားသခင်၏အလုံးဖြစ်သည်သို့သောလူတို့သည်သူ့အလုံး၏အနှစ်သာရကိုမမြင်ဘဲသူ၏လူတစ်ပါးဝ၏ပြင်ပအလှကိုသာအမြဲတမ်းမြင်သည်၎င်းတို့သည်ထိုကဲ့သို့ထူးကဲ့သောအလုတ်ကိုမမြင်ဘူးတော်လဲဖျားသခင်ဤတာမန်နှင့်ပုံမှန်လူတဘာဝကိုမြင်ရန်မရမကတောင်းဆိုပြီး၎င်းတို့သည်ထိုအရာကိုလက်မလွတ်ကြပေဤအရာကိုဖျားသခင်အားနာခံခြင်းဟုမြည်ကဲ့သို့ခေါ်နိုင်မည်နီကောင်းငင်ဘုံရှိဖျားသခင်သည်မြေကြီးဘော်ရှိဖျားသခင်အဖြစ်ယခုပြောင်းလဲသွားပြီးမြေကြီးဘော်ရှိဖျားသခင်သည်ယခုကောင်းကင်ဘော်ရှိဖျားသခင်ဖြစ်သည်၎င်းတို့၏ပြင်ပပုံစံများတူညီသည်သို့မဟုတ်၎င်းတို့၏အလုပ်သည်မြည်သည့်အရာကဲ့သို့ဖြစ်သည်မှာအရေးမကြီးပေရေဘူးရအားဖြင့်ဖျားသခင်ကိုယ်တိုင်၏အလုပ်ကိုလှုပ်ဆောင်တော်သူသည်ဖျားသခင်ကိုယ်တိုင်ဖြစ်သည်သင်နာခံလိုသည်ဖြစ်စေမနာခံလိုသည်ဖြစ်စေနာခံရမည်ဤအရာသည်တင်ရွေးချယ်ခွင့်ရှိသောအရာမဟုတ်ပေလူတို့သည်ဖျားသခင်အားနာခံရမည်လူတို့သည်ဖျားသခင်အားဖန်ဆောင်မှုအနှဲငယ်မျှမရှိဘဲလုံးဝနာခံရမည်ယနေ့လူစားတိခံယူသောဖျားသခင်ရရှိခြင်းသောလူတစုသည်သူ့အလိုနှင့်ကိုက်ညီသောသူများဖြစ်သည်လူတို့သည်ကောင်းကင်ဘုံရှိဖျားသခင်ဤစိတ်ကူးများနှင့်အမြဲတမ်းပတ်သက်နေခြင်းမရေရာမှုအတွင်နေထိုင်ခြင်းသို့မဟုတ်လူစားတိခံဖျားသခင်အားဒုက္ခပေးခြင်းတို့ကိုမလုပ်ဘဲသူ့အလုတ်ကိုနာခံခြင်းသာလိုအပ်သည်သူ့ကိုနာခံနိုင်သောသူများသည်သူ့နှုတ်ကပတ်တော်များကိုအကျွမ်းမဲ့နားထောင်သူများနှင့်သူ့အစီအစဉ်များကိုနာခံသောသူများဖြစ်သည်ဤလူများသည်ကောင်းကင်ဘုံရှိဖျားသခင်သည်မည်သည့်အရာနှင့်အမှန်တကယ်တူသည်သို့မဟုတ်ကောင်းငင်ဘုံရှိဖျားသခင်သည်လူသားမျိုးနွယ်ထဲတွင်လက်ရှိမည်သည့်အလုပ်မျိုးကိုလှုပ်ဆောင်နေသည်တို့ကိုဂရုမစိုက်ဘဲမြေကြီးပေါ်ရှိဖျားသခင်အား၎င်းတို့၏နှလုံးသားများကိုအပြည့်အဝပေးပြီးသူရှိရင်၎င်းတို့၏ဖြစ်ခြင်းတစ်ခုလုံးကိုထားရှိသည်ထိုသူတို့သည်မိမိတို့ကိုယ်တိုင်၏လုံခြုံမှုကိုမြည်သည့်အခါမျှမစင်စားဘဲလူစားတိခံဖျားသခင်ဤတာမန်ဖြစ်ခြင်းနှင့်လက်တွေ့ကြခြင်းတို့ကိုညီသည့်အခါမြအရေးပေးလွန်ခြင်းမပြုပေလူစားတိခံယူသောဖျားသခင်ကိုနာခံသောသူများသည်သူ့အားဖြင့်စုံလင်စေခြင်းခံနိုင်သည်ကောင်းငင်ဘုံရှိဖျားသခင်ကိုယုံကြည်သောသူများသည်ညီသည့်အရာမြရရှိမည်မဟုတ်ပေဤသည်မှာလူတို့အပေါ်ဂတိတော်များနှင့်ကောင်းကြီးမင်္ဂလာများပေးအပ်သည်မှာကောင်းငင်ဘုံရှိဖျားသခင်မဟုတ်ဘဲမြေကြီးပေါ်ရှိဖျားသခင်ဖြစ်တော်ကြောင့်ဖြစ်သည်လူတို့သည်ကောင်းငင်ဘုံရှိဖျားသခင်အားအမြဲတမ်းချဲ့ထွင်ခြင်းနှင့်မြေကြီးပေါ်ရှိဖျားသခင်အားတာမန်ပုဂ္ဂိုလ်တဦးအဖြစ်မြင်ခြင်းတို့ကို
ကောင်းငင်မုံရှိဖရာသခင်သည်ကြီးမြတ်ပြီးအံ့ဩဝယ်ဖြစ်၍အံ့ဩဝယ်သောညံပညာရှိ၏သို့တော်လည်းဤအရာမှာလုံးဝမတည်ရှိပေ။ယေကြီးပေါ်ရှိဖရာသခင်သည်အလွန်တာမန်ဖြစ်၍ထူးခြားမှုမရှိပေ။သူသည်အလွန်ပုံမှန်ဖြစ်တော်သူလည်းဖြစ်သည်။သူ၌ထိုကဲ့သို့စိတ်သို့မဟုတ် ညီကြီးကိုတုံလှုပ်စေသောလှုပ်ဆောင်မှုများမရှိပေ။သူသည်အလွန်ပုံမှန်ဖြစ်ကာလက်တွေ့ကြသောနီးလန်းအားဖြင့်အလုတ်လုတ်ခြင်းနှင့်ပြောဆိုခြင်းသာရှိသည်။သူသည်မုန်တိုင်းအားဖြင့်စကားပြောခြင်းသို့မဟုတ်လေနှင့်မိုးတို့အားဖော်ဖိတ်ခြင်းတို့မရှိတော်လဲ။သူသည်ကောင်းငင်ဘုံရှိဖရာသခင်၏လူစားတိခံယူခြင်းအမှန်တကယ်ဖြစ်ပြီး။သူသည်လူသားများကြားတွင် နေထိုင်သောဖျားသခင်အမှန်တကယ်ဖြစ်သည်။လူတို့သည်၎င်းတို့နားလည်နိုင်၍ဖျားအဖြစ်၎င်းတို့ကိုယ်ပိုင်စိတ်ကူးများနှင့်ကိုက်ညီတော်သူကိုပုံနှီးချဲ့ခြင်းသို့မဟုတ်၎င်းတို့လက်မခံနိုင်၍လုံးဝစိတ်ကူးမယဉ်နိုင်တော်သူအားနှိမ့်ကြသူအဖြစ်မမြင်ရပေ။ဤအရာအားလုံးသည်လူတို့၏တော်လှန်ပုန်ကန်ခြင်းဖြစ်သည်။ထို့အရာသည်လူသားမျိုးတွေ၏ ဖျားသခင်အားခုခံခြင်း၏မြစ်ဖျားခံရာအားလုံးဖြစ်သည်။